ကိုဗစ်ကပ်ရောဂါနဲ့နိုင်ငံရေးစီရေးအခြေအနေအကြောင်းရရကြောင့်ရွှေ့ဆိုင်းခဲ့ရတဲ့18ကြိမ်မြောက်ကရင်မျိုးသားစည်းရုံး KNU ကွန်ကရစ်ညီလာခံမှာဥက္ကဋ္ဌအပါအဝင်ထိပ်ပိုင်းခေါင်းဆောင်အများစုအပြောင်းလဲဖြစ်ပေါ်ခဲ့ပါတယ်။ဧပြီနောက်ဆုံးပတ်ကနေစတင်ကျင်းပခဲ့တဲ့ KNU ဘိုးညီလာခံရွှေကောက်ပွဲမှာ KNU ဥက္ကဋ္ဌရာထူးအပါအဝင်ဒုတိယဥက္ကဋ္ဌအထွေထွေအတွင်ရမှုချုပ်တွဲဘက်အတွင်ရမှု1တွဲဘက်အတွင်ရမှု2နဲ့ဘိုးတရားသူကြီးချုပ်အပါအဝင်ဘိုးလုံးမှုဆောင်အဖွဲ့ကိုအသစ်ပြန်လဲရွေးချယ်ခဲ့တာပါ။ KNU ဥက္ကဋ္ဌအသစ်အဖြစ်အရင်ဒုတိယဥက္ကဋ္ဌတာဝန်ယူထားတဲ့ဘရိုစောကွယ်ထူဝင်ရွေးကောက်တင်မြောက်ခံရပြီးဒုတိယဥက္ကဋ္ဌအဖြစ်ဘရိုစောဆဲကီအတွင်းမှုချုပ်အဖြစ်ဘရိုစောတာတူမူတွဲဘက်တွင်းမှုတက်အဖြစ်ဘရိုစောတော်တီပွဲတွဲဘက်အတွင်းမှုနှင့်အဖြစ်ဘရိုစောလာထွန်းနဲ့ဘိုးတရားသူကြီးချုပ်အဖြစ်ဘရိုနော်မြိုင်ဖိုးရွေးကောက်တင်မြောက်ခံရတာဖြစ်ပါတယ် KNU ကောင်းဆောင်အပြောင်းလဲကြောင့်စစ်ရေးနဲ့နိုင်ငံရေးအခြေအနေတွေဘလို့ဆက်ဖြစ်လာနိုင်လဲဆိုတာပြည်သူလူထုကြားမှာစိတ်ဝင်စားမှုအမြင့်တက်နေတာဖြစ်ပါတယ်KNU တထုံခရိုင်မိဖက်ရေးရာကြီးကြပ်ကုတ်ကဲမှုကော်မတီဥက္ကဋ္ဌဘုံမူစောကြောင်မြင့်ကတော့ခေါင်းဆောင်ပိုင်းအပြောင်းလဲဖြစ်သွားပေမဲ့ KNU ဖွဲ့စည်းပုံအခြေခံဥပဒေအပေါ်မှာရက်တီဆောင်ရွက်သွားဖို့မျှော်လင့်သလိုတော်လှန်ရေးအတွက်ပုံမူအားကောင်းလာဖို့ယုံကြည်ထားတယ်လို့တန်လွင်တိုင်းကိုပြောပါရယ်။ဒါအများရဲ့သဘောထားဆန္ဒပေါ့နော်။ဒါရဲ့သဘောထားဆန္ဒနဲ့ရေးကောက်တင်ရောက်တဲ့ပြည်မျိုးရဲ့ဒီမိုကရေစီလောကအခြေရကအများဆန္ဒသဘောထားနဲ့ရေးကောက်တင်ရောက်တဲ့အခုကျွန်တော်လက်ရှိအောက်တာပေါ့ဒီကတူဒီကကျွန်တော်တို့ဖွဲ့စည်းဖို့အခြေခံပြည်မြေဖွဲ့စည်းဖို့အခြေခံဥပဒေပေါ်မှာရပ်တည်ပြီးတော့ဆောင်ရွက်ကားဖို့ပဲကျွန်တော်မျှော်လင့်နေတာအဲဒီလိုပဲဆောင်ရွက်မလို့ပဲလဲကျွန်တော်တို့အားလုံးယုံကြည်နေလေအခုကျွန်တော်တို့ကိုယ်ဟောပြနေအောင်ခါဒီကတူကြောက်ရတာကျွန်တော်တို့ဘာမှလည်းစော်ကတ်တဲ့ကြောင့်လည်းမလို့ကျွန်တော်တို့ကကိုယ်အောင်ဆောင်ရွက်ဖို့ပဲလိုတာပေါ့နော်ကျွန်တော်တို့ရာဟုသွားမဲ့လာကြောက်ကတော့ခန္ဓာတေးစစ်ကောင်းစီပြေကျရေးတက်တယ်ခါကြကိုပို့ပြီးတော့ကကောင်းလာမယ်လို့ကျွန်တော်တို့ကျွန်တော်အနေနဲ့တော့အဲ့လိုပဲရည်ရည်ညွှန်လေးတာပေါ့နော်ကျွန်တော်ကြီးတက်သင်္ဟာတေးကပို့ပြီးတော့အကောင်းလာမယ်လို့တော့အဲ့လိုပဲကျွန်တော်တို့ပုံညွှန်လေးရည်ရည်ရတယ်လေ18ကြိမ်မြောက် KNU ဘ ਹੁ ညီလာခံမှာတမဟာ9နဲ့တမဟာ2ကကိုစလဲရီကညီလာခံကိုတက်ရောက်ခဲ့ပြီးမဲ့မဲမပေးပဲညီလာခံမှာပြုတ်တဲ့ရွေးကောက်ပွဲကိုသပိတ်မှောက်ထားတယ်လို့တမဟာ9ကတာဝန်ရှိသူတွေစီကနေသိရပါတယ် KNU ဘ ਹੁ ညီလာခံကျင်းပနေစဉ်အတွင်းKNU ဖာပွန်ခရိုင်တပ်မဟာ9ကတရားမဝင်လုပ်ငန်းတွေမှာပါဝင်ပတ်သက်နေတဲ့ဗဟိုကခေါင်းဆောင်တချို့အပါအဝင်ပါဝင်ပတ်သက်ဆက်နွယ်နေတဲ့သူတွေအားလုံးကိုအရေးယူဖြေရှင်းဆောင်ရွက်ပေးဖို့ဗဟိုကိုစာဖို့တောင်းဆိုထားပြီးဗဟိုကလည်း KNU ကာကွယ်ရေးဝန်ကြီးအပါအဝင်9ဦးတို့ကိုအရေးယူသွားမယ်ဆိုတဲ့အကြောင်းတပ်မဟာ9ထံစာပြန်ပေးပို့ပြီးအကြောင်းကြားထားပါတယ်စစ်ရေးနိုင်ငံရေးလှစ်လာတုံ့တက်သူဦးတန်းစိုးနိုင်ကတော့KNU ကောင်းဆောင်အပြောင်းလဲဖြစ်တာဟာ KNU အနေနဲ့အရှင်းကားထက်ຫນွေဦးတော်လန်ရေးအတွင်းပါဝင်လှူရှားမှုပုံမအားကောင်းလာနိုင်ပြီးအဖွဲ့အစည်းအတွင်းညီညွတ်ရေးလဲပုံမရှိလာနိုင်တယ်လို့သုံးသပ်တာပါဖရိုဆော့ကွယ်ထူဝင်ဟာ NC စာချုပ်ပုံမသိပြီးတော့ထောက်ခံနေတဲ့ပုံကမဟုတ်ပါဘူးအဲ့ဒါလည်းကောင်းတဲ့အချက်တစ်ခုနောက်တစ်ခုကတပ်မအများစုက KNU ဘူဌာနချုပ်အနေနဲ့ပြောင်းလဲလုပ်နိုင်ပြီးဖြစ်စေဖြစ်မလုပ်နိုင်ပြီးဖြစ်စေကျွန်တော် new online ရေးတဲ့မှာတက်တက်ကြွကြပါဝင်လှုပ်ရှားလာမှုပေါ်မှာအဲ့ဒါဒီတရားဝင်ဖြစ်လာဖို့အတွက်ကအခုလိုဥက္ကဋ္ဌပြောင်းလဲပေးတိုက်တာကောင်းတဲ့သဘောထားဖြစ်ပါတယ်ဘယ်လိုစောကွယ်ထူးဝင်ဟာတပ်မားရေးအပေါ်မှာဩဇာရှိတဲ့အပြင်သူကနိုင်ငံတကာဆက်ဆံရေးနဲ့ပတ်သက်လို့လည်း new online ဘက်ကရက်ခံပြောဆိုတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ဒီလိုလူမျိုးကျွန်တော်တို့ဥက္ကဋ္ဌဖြစ်လာတာ KNU အနေနဲ့ရင်ကတဲ့ new online လှုပ်ရှားမှုအတွင်းမှာပါဝင်လှုပ်ရှားမှုပုံမှုအကောင့်လာလိမ့်မယ်အဖွဲ့အစည်းတွင်းမှာညီညွတ်ရေးလဲပို့ပြီးတော့ရရှိလာလိမ့်မယ်လို့ကျွန်တော်ကမျှော်လင့်ပါတယ်ကရင်မျိုးသားစည်းရုံး KNU ဘ ਹੁ ညီလာခံကိုမနေ့ကမေလ၄ရက်နေ့မှာဆက်လက်ကျင်းပပြုလုပ်ခဲ့ရာဒုတိယဥက္ကဋ္ဌအဖြစ်ရွေးချယ်တင်မြောက်ခံထားရတဲ့ဘဒိုစောဆဲခေကိုကာကွယ်ရေးဝန်ကြီးဌာနဝန်ကြီးအဖြစ်ပူးတွဲတာဝန်ယူဖို့ထပ်မံရွေးချယ်ခံခဲ့ရတာဖြစ်ပါတယ်။ဒါ့အပြင် KNU နိုင်ငံရေးဌာနရဲ့ဝန်ကြီးအဖြစ်ဘရိုစောတော်နီကထပ်မံအရွေးခံခဲ့ရတာဖြစ်ပေမဲ့ဌာနအများစုရဲ့ဝန်ကြီးတွေကိုတော့လူသစ်တွေရွေးကောက်တင်မြောက်ခဲ့တယ်လို့ KNU သတင်းရင်းမြစ်စီကနေသိရပါတယ်။တနင်္လာနေ့တိုင်းဒေသကြီးပလောမြို့နယ်PDF တရင်တက်တာဝန်ရှိသူတို့ကတော့ຫນွေဦးတော်လိုင်းရေးအားကောင်းလာမှုဟာ KNU ချမှတ်ထားတဲ့မူဝါဒ၄ချက်အပြောင်းလဲရှိမရှိအပေါ်မှာသာအဓိကမူတည်နေတယ်လို့သုံးသပ်တာပါ
ဒီပူပြီးတော့မြို့တော်နိုင်ငံမှာတရားတရားမရှိမလားပူပြီးတော့တုတ်တက်လာမလားဆွဲလာမလားဆိုတာတော့ဒါတော့ဒီပြန်လာတဲ့ခါစားဖို့မှမတည်တာပေါ့နော်ဒီခါနာပြန်လာတဲ့ခါစားဒီသလုံးမှာဆက်မထားတဲ့ဒီစောစောကြီးဆက်မထားတဲ့မျိုးတော့လေ့ကျင့်ရှိတယ်နိအဲ့ဒီလေ့ကျင့်တဲ့လည်းပြီးတော့လုံးမယ်ဆိုရင်တော့ဒါမြို့တော်နိုင်ငံမှာပူပြီးတော့ဘယ်လိုမျိုးမှမရှိတရားမျိုးအားကမ်းမှာပူပြီးတော့တုတ်တက်လာမယ်ပေါ့နော်တကယ်လို့ဒါမှမဟုတ်ဘဲနဲ့ဒီ SCA ဘဲကိုပဲအဲ့ဒီတော့ check in နေမယ်ဆိုတော့ဒါကျွန်တော်တို့ကညနေထားတူတာမျိုးဖြစ်လာမှာပေါ့ကျွန်တော်တို့ကတော့ဒီ KUD ရဲ့မဟာမင်းနေနဲ့မဟာမင်းပေါ့ဒီ EOD ရဲ့ဒါတိုင်းတော်တွေပါဝင်မှုတော်လည်းမပေါ်ပေါ်နေလားကျွန်တော်တို့ဒီပြန်တော့ဒီတော့ဒါတန်းနေစက်တော့စူးစမ်းမယ်တော့နောက်ပို့ပြီးတော့ပါဝင်လာပေါ့အဲ့ဒါတို့ရဲ့ပါဝင်မှုနဲ့ဆိုတော့တော်လည်းညပို့ပြီးတော့အခန်းပို့ပြီးတော့တော်တူနေပို့ပြီးတော့နည်းအမြင်နဲ့ဒါပေါ့နော်ဒါတလောချင်းပါပြုလုပ်နေတဲ့ KNU ဘ ਹੁ ညီလာခံနဲ့ပတ်သက်ပြီး KNU ပြောရေးဆိုခွင့်ရှိသူနိုင်ငံညာရေးဌာနတာဝန်ခံပရိုဆော့တော်နီကိုဆက်သွင်းမေးမြန်းရမှာလက်ရှိမှာမဖြေချနိုင်သေးဘဲညီလာခံပြီးဆုံးမှသာ KNU အနေနဲ့တရားဝင်ထုတ်ပြန်သွားမှာဖြစ်တယ်လို့ KNU နိုင်ငံညာရေးဌာနကတာဝန်ရှိသူကအတည်ပြုထားပါတယ် KNU ညီလာခံချင်းပါနေစဉ်ကာလအတွင်းKNU အုတ်ချုပ်နယ်မြေတချို့မှာစစ်ကောင်စီတပ်နဲ့ KNLA တော်လှန်ရေးပူးပေါင်းအင်အားစုတွေအကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးစစ်ကောင်စီတပ်က JR အပေါ်ကိုလက်နက်ကြီးပစ်ခတ်တာတွေလေကြောင်းတိုက်ခိုက်တာတွေလည်းဆက်လက်လှုပ်ဆောင်နေပါတယ်။ကရင်မျိုးသားစည်းရုံး KNU ထိန်းချုပ်နယ်မြေထဲမှာတော့စစ်တပ်အာဏာသိမ်းတဲ့နှစ်နှစ်ကျော်ကာလအတွင်းစစ်ကောင်စီတပ်နဲ့KNLA KNDO ပူးပေါင်းတပ်တို့ကြားနှစ်ဖက်တိုက်ပွဲပေါင်းအကြိမ်8000ကျော်ဖြစ်ပွားထားသလိုအဲ့ဒီတိုက်ပွဲတွေကြောင့်ဒေသခံ9000ကျော်ထွက်ပြေးတိမ်းရှောင်နေရတာဖြစ်ပါတယ်။